ကျွန်တော်တို့ဒီတင်ဆက်သူတွေရဲ့စကားလေးကိုတခြားလေးနားထောင်ပါအောင်လို့နော်ကိုလောင်းပြီးကမှဟာဟင်းနေဖြစ်သွားမယ်နော်ဟုတ်ကဲ့ကဲအားလုံးပဲမင်္ဂလာပါနော်တဲဝဲရှိလားတဲ့ကဲဒီဘွဲတွေကတော့တဲဝဲနေတဲ့တော့ကောင်းနေတယ်နော်တဲဘွဲကတော့ဒီနေ့တနေ့တည်းရဲ့တဲဘွဲတွေကတော့ပြီးဆုံးလို့သွားခဲ့ပြီနော်ဒါတော့စပွဲကောင်းနေပါနော်ရာယူပါ Okay ပွဲတော့စပြီနော်တသားကြီးစပြစ်ပါတသားကြီးထိုးရတယ်အဲ Okay အမကတော့1လက်ပါနော်တသားကြီးဒါတသားကြီးကိုချီကျင်နေတဲ့ပိတ်သက်တွေလည်းလိုင်းရှင်အသေးလေးတွေပေးခဲ့ပါတော့နော်တသားကြီးရဲ့ဒါဟိုပွဲကြီးရဲ့တပွဲစစ်တဲ့ဒါသူကွင်းထဲကိုပြန်လဲခြေချတာပါနော်ဒါသူဒိုင်ယာနေနဲ့ပဲလုံးမဲနေရတဲ့ကစားသမားပါနော်တကယ်ကောင်းတဲ့ကစားသမားပါတသားကြီးထိုးရတယ်ကိုကျွတ်မတင်ပေးထားတဲ့ကြံကြောင်းဝိုးမကြော်တဲ့အတွက်အမကတော့2လက်ပါအဲညီလေးညီလေးညီလေးရဟိုမှာအကောခေါ်လိုက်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 ဟုတ်ကဲ့ရိုက်လာယူလာလို့ဒီဘက်ကနော်ယူလာလို့ခေါ်တယ်လုံးညီလေးပြောပါ300ရမယ်ဟမ်300ရမယ်အဲဒီဘက်ကနော်အေးဟုတ်ပြီဝိုးပြရတော့ကဲဒါဒီလိုလိုအစင်ပြေပြီလားနော်အားလုံးလည်းအစင်ပြေကြပါစေနော်အလင်းမောင်ကြည်တာပြူတာနော်တစ်ချက်ပြောပြီနော်ဘိုးကြီးရဲ့မအေးလို့တဲ့ဇိုးလာတဲ့လီးုံနဲ့မင်းလက်မထက်ပဲတဲ့အတူနေတဲ့မိမအချွေးဆက်ပြီးတော့ခွေးနေဘူးအာအတော်ဆိုးနေပြီနော်အတော်ဆိုးနေပြီနော်ဟဲ့ဗန်းလာရတယ်မဟုတ်အဲ့ဟဲ့ဗန်းအဲ့လိုဆက်ရအောင်ဗန်းဒါလားဒီလားဟုတ်တယ်အပေါ်ကပေါ်အာရောက်တယ်ပြည်လေးပြည်ရယ်အာဆဲတယ်ကွာရက်ဆဲခဲ့တယ်ကွာဆဲခဲ့တယ်နော်လိုက်လွတ်နိုင်မလဲပါဘူးနော်နေရတော့ဆဲခံရမှာပဲနေရတာနဲ့ဆဲခံရမှာပဲကဲနော်မဆဲကြပါနဲ့လို့နော်ပြောချင်ကျွန်တော်မက်ဆန်ဂျာလာပြောပါကျွန်တော်ဇက်စီဘိုကြီးအောက်ရှိပါရယ်နော်ဆဲချင်းကိုဘိုကြီးဆဲပါပါလို့နေကောင်းရေဆဲခံရမှာပဲကဲမော်လမြိုင်စားပြပါထူရတယ်ကဲအမကတော့ထူဝမ်းပါအေးအာယူပါမာပေးထားတယ်ကြံကြောင်းဟိုးကဲအမကတော့1 2ပါเอ้ยไปเอ้ยไปเอ้ยญีอ่ะเบยอ่ะกูไม่ตีไล่โอเคบ้านไล่ไปพี่เนาะโอเคอ่ะแม่ก็มอลเลยซ้าไปป่ะโอเคอะน่ะจ้ะหว่าจี้บีอยู่ป่ะงาญีอ่ะเนาะไม่จ่ายไม่อยู่เลยนะเบยอ่ะอยู่ป่ะเลยเอ้ยมอลเลยซ้าเอ้ยตะตาอีเสร็จได้เนาะขนาดนี้ญีเสียๆๆๆมาแล้วก่อนเนี่ยชี้เสร็จพี่ๆครับพี่โอเคอ่ะแม่ก็2-1มาน้องนี่กูจะจี้นะครับนี่เลยโมเลเนี่ย3ทีแล้วเนาะน่าจี้แก่ไอ้นี่เลยห้องအဲ့ဒီကိုလည်းကိုမနာကူရေမှာ1လက်ဆိုတော့1လက်ပေါ့ရတော့တာစာကြီးပေါင်းပေါင်း50ပါเนาะဒီဘက်ကတော့ဘောလမြိုင်3ပါဗျာဘိုက်ကတော့ဘာပြီး5နိုင်ပါเนาะဘိုက်မြန်1လက်ဆိုတော့1လက်တောင်းပါတော့တော်တော်ကောင်းနေပါတယ်တေဘွေးတွေတွေစက်ဘွေးကပေါ့ပါလွဲနေမှာသူခွင့်ရတာကြာတယ်ကြောက်တာကြောက်ထောင်ထားတော့ဟေး
哎，好吗？你那边啊，莫那边那个。
ဘောင်းနလီနော်ဘောင်းနလီပဲနော်သုံးနေမလို့ဘောင်းနလီပဲကဲအမကတော့ fight 3ပါမနေ့ရောဘောင်းဘောင်းလေးဘယ်လိုလဲနော်ဘုံနေဘာလို့ပြေးလဲဆိုသူတို့ကလောလောဆယ်တင်းမယ်လေတို့သူအမာဆုံးပဲလေအဲ့ရောက်ကြည့်တာလေကျွန်တော်မကြည့်ဘူးလေငယ်ခုဒီလက်ရှိဟိုအောင်လေဟုတ်ရဲ့ဘယ်လိုလဲကဲအမကတော့ fight 3ပါနော်ဒီဘွဲကတော့စားပေး open ခုံတို့ပေးခေါင်းချုပ်ပေးပိုက်5ပေး30အဖိုက်နိုင် open ပါနော်လေလာမယ်လာမယ်ဒီပေကျွန်တော်ကတော့ဒီထိုင်ခေါင်းကြီးကဘာကြည့်ပြောအောင်ကုန်မယ်ကတော့ချန်ရော့35ပါအဲ့ချုပ်ကြီးတသားကြီးတောင်ရပြီကျွန်တော်ကတော့ပြောလိုက်ကျွန်တော်ကပြောလိုက်ကိုပိုက်မင်းမလို့ရေးရရရေးရယူပါရေးရပါလားဟုတ်တယ်ငါမလို့နေ Go fight 3 ပါ Okay အမကတော့ fight 3ပါ Okay ဒါတိုင်းစပဲ Okay အမကတော့ sit 3ပါ Okay ဒီကမ်းပိုက်တည်းရေပကာကွာဒီမိပြောင်းလိုက်နောက်တွေကြောင်းလိုက်ဒီခွဲထားတယ်ဒီမှာကြောင်းတာပါဘာလို့တွေ့တော့မတွေ့လမ်းမလာတာဟိုးတားလေးကောင်းလိုက်တာကွာဟုတ်ကဲ့ပါနော်ညီလေးမင်းတသားကြီးပွဲကိုချီးကျင်းနေတယ်ညီလေးသုံးလေးအဝါချီလို့ရပြီနော်ကဲအမကတော့စစ်တတိပါတိုက်ထိုးထားတယ်ကဲအမကတော့3စစ်ပါဆိုင်းနေလားဘယ်ဘယ်လိုငါတော့နှစ်တော့ဒီကဘာလို့ပါတော့ခေါင်းပေးပေးရောကိုကြီးညီလေးတို့ကိုကြီးညီလေးငါကိုကြီးညီလေးပြေးတယ်ပါဘာလို့ဟုတ်ကဲ့ဟုတ်ကဲ့ရရဲ့ပြေးမှငါငါရှင်းမယ်နော်ဟုတ်ကဲ့ပြေးတယ်အဲ့ဘယ်လိုငါနာမည်နဲ့ပတ်တာငါရှင်းမယ်ဟုတ်ဒီမီးမီးဟိုအလုံးအောင်ခွန်တော်မရဒါမှဒါမှကားနာခုနကဆေးအနေနဲ့ငါတို့မှအဲ့လိုက်ပါဆေးရွေးတယ်တို့ငါတို့ကိုယ်ကလိုက်ခံပါတယ်ဟုတ်ကဲ့လို့ရအောင်လို့ရအောင်ဆက်ပါတော့ကျွန်တော်ဆဲကြီးနဲ့လူတွေလည်းမစင်ကြားတွေလာလဲဆဲလို့ရတယ်နော်ဟမ်ဘယ်မှာကမ်းရပါလဲလူချူပါအင်းအင်းအားကွာတရား1900နဲ့မှသုံးနေကြတယ်1900နဲ့သုံးစားတော့သုံး1900ဟာဟာဟိုရနိုင်နေထက်ဘူးပြန်နော်ဒီကမင်းမနေတော့ဘူးကွာနေတော့ငါကနေလို့အဲကငါတက်တော့နေတော့ဟုတ်အမှန်အမအရှင်းနေမှာခေါ်ရေးရမ်းနေတာလားလို့ဘယ်မှာမရှိဘူးလို့ပါဗျာတော့မင်းမသိဘူးခဏတောင်ဘူးကမင်းတော့ဘယ်လိုလဲရောလက်နဲ့လက်နဲ့ချင်းရင်းညာရတယ်လူအားထောင်ပေါ်တော့ဘယ်လိုလဲထားလို့ကဲအမကတော့အမကတော့တတိစစ်ပါနော်ဒီပွဲကတော့စားပေး open ခုံတို့ပေးခေါင်းချုပ်ပေးပိုက်5ပေးဆိုရင်အဖိုက်နိုင် open ပါနော်ဒီဘက်မှာတော့ကြံချောင်းထွေးငယ်ကြွက်နေပါဒီဘက်မှာတော့ဟယ်လိုအဲ့ဆက်လေးအဲ့ဝင်ပါအဲ့ဒါပဲတို့ရတယ်ငါကဘယ်ကိုခိုင်းပြင်းမယ်ဒီလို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 မင်းသားလေးဟောမင်းငါငါပါရမင်းရတယ်ဘယ်မှာဖြစ်ပါဘာလို့စားနေလဲ။ဒါမိဝါရောဝေးကဲအမက7 3ပါအကိုရေအခုမှတော့မရတော့ဘူးเนาะပထမမော်ဒယ်နဲ့တကြောပဲထွက်တာเนาะကြည့်ရ Hey. Hey. Ele canal de Osama Andri. Hey, are you gone? Now then. Hey. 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 ဟုတ်ပါတယ်ဘာလို့လဲဒီကလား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 
给买个老子的设备嘛。我刚才在走路小孩。走路。三点了。对啊，哭嘛。老子跑一下没有。就是这样的。哎对。来叫一下。No, no, no, no. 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 No,我来一次，啥嘞？他都来陪我玩呗。我一分都没有。没有没有没有，没来没来。我一分都没有。我分都没有，就那拍比较乱呗吧没。干啥咯？就那路牵的呀，都都都呗。自由的，玩玩玩玩。自由的，玩都玩这方面了，自由的。三年我不没得五六吧。你走路前面而已，不怕没得。我都都，我来弄那风啊，把风吹散了。软米，软米的，买的哇，干嘛啦？喂，那阿拉没事。没事啊，不能好吧？嗯，微博不要过去了，那过去微博 crazy 了。过不一起喽，打起来了。给。啊。叫表演所演，苦吃钱嘛呗。先讲不不。新居多你妈的也没个啦吧喏。尖椒跟灰茶的，你的头上挂呀？哎呀，你个！喂，你偏瞅头上给比？来，咪比！好嘛的，别打打击！俺老婆管不下去了。给我要继续的掉亲自带卖，除非亲自的不吃过，不吃了嘛，那一百的，别个一肚的，奥的过去都说得吃嘛，不要了，别弄，别弄，搞不清，谁不也得吃米的，都说南面啊，我们一肚看马路路，不吃看马路路，就那路来的嘛的，地来的米就便宜了，别弄，阿拉里的西吧的，喏，来的嘛的呀，马拉嘛好不别，都说比罗嘛，有啥一不吃个回来个的，喏。啥？就那路，阿丹那没嘞，喏，不吃啦，吃上网看嘛啦，都说不吃呢嘛，不也不补的，说咯，哎嘛，也都说比如，吃上网那没有，也被他给了，喏，啊，搞嘛的话，哎，都，哎，因都吃到蛋呀，那好个，好个吧，喏，阿妈不老喜欢了哇，阿妈特瑞奈嘛别，喏，阿妈也挂上木个了，烟雾，伢都阿给吧，喏。哎，姑姑又冷死他了哈，慢点。我有一打你们死吧，那就到背的起码交流吧，喏。我罗也八十年，我也过了几十岁，没人家妈咪多比我吧，喏。那算的哇，老公没几件穿多来嘛，喏。啊，就那几十，就那老，就那老王妈咪，喏。没几件的穿来的，没阿姨的，我寄来吧，喏。我是关于没个了吧？大家一排招的，最招的了，后边后边的。好的呢，过路拿着车没多，就那班没变，车在搞的呢。过路把车呢给啥的嘛？没车嘛，多标嘛呢？买那嘛，拉比没标嘛呢？标记嘛。然后背的提多个，过路来把嘛老背那嘛，过路来不会搞的机啊嘛嘛，然后来轮流压嘛嘛。哎那叫，车在多大个嘞？大六几米多呀？米八的，那大工地开的都是提开吧呢？那米巴里嘛，收嘛给路塞啦，收啦的，撇的嘞。塞钱咯，那你国宝有国罗西嘛，拉摊开他吧没？地摊在这老塞吧。你妈嘞，拉塞路也话嘞的，我嘛国宝一起吧喏。阿姨嘞，国罗哈嘞喏。塞嘞，做啦，你要讲嘞，路唔好跑边喏。塞嘞，做嘞，做啦噶，打路买烟嘞，路的烟干嘞，路的路吧。今朝也来天嘛噶，年纪累嘛嘞，你过了呗，这事情嘛嘞喏，今朝。来天嘛，咱迎接来嘛嘞，一个毛的嘛的呗，别表示兄弟呢呗，撇单多自己嘛的呗喏。这个了，如今没有谁来做嘞，咱没办的，没得啥替代的呗喏。给，买个了，单子瑞吧，买烟瓜哈多给比比啊。
มาทาบีกูจั่วมาราเรจั่นจ้ากองบาเรตรีตั่นมาบาจูดิซวยทาราเลยเดโอเคดาเราจะเราปิยาวาซาฉิพวยาจูลีดิบาดิจูดิอดิเบยดิโนเนคักเคเรปะเฮรีดิโอผีญิเมซอนอฉันเตียโกตดตกโกเวเมจีบาเนาะมาเนมีบัดทาเกเดกองบาเรကောင်းပါလေ။ကဲ10 3ပါ။ကိုကိုကြီးဘာတွေစားပြီးဘာတွေနားမလဲလောက်ထားတာလဲမသိဘူးတဲ့။အဲ့ဒါကိုကိုကြီးကိုပဲမေးမှရမယ်ညီကိုတို့ရေဟုတ်ပါတယ်နော်။စားပြီးနားမလဲဝါပြီးထွေးပြစ်လောက်တာတော့ကျွန်တော်တို့900လောက်ပဲရှိမယ်ဗျ။ထွေးငယ်မာနေနာပြီးကြံချောင်းဖဝါနဲ့ပဲပေါက်ထားခဲ့တယ်သာသာကြီးဆယ်သေးတယ်ဟာကောင်းလိုက်တာကွာ။ကိုကျွတ်มาดีนาบีจั่นจ้องกั่นกวยบีกองมาเด้ตรีจั่นมามักกะรอตรีจั่นมาบดุรีอปีล้วนมะเลยโซรากะรอ15มัดปี้เดเฉยมาเว้ส่องจี้ยะเมียบ่า3ย่องลงเมฮะเดจูรีกะเดหุบบ่าเดโลปายาสายาเดชุบโลเมียเอาโลเนาะจารุซวยจาบานะจูรีซวยจาบานะกวยนาดีลาเปียวบาโลกุซาดีกูปะดาบาเดทาไลบาหุบเดเปียเนาะดาเรยะจารุโลငငယ်တဲ့အသွင်သင်ဆုံးမခဲ့တဲ့မိဘတွေကမွေးဖွားလာတဲ့ဒါလူဆိုရင်တော့ဒါဆဲမှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ငငယ်တဲ့ကဒါမိဘတွေမှာတာဝန်ရှိတယ်ဗျ။ဖနက်လေးတွေစီးပြီးရင်သူ့နေရာလေးနဲ့သူချွတ်ထားတာမျိုးလေးတွေဒါအဝတ်ပဝါလေးတွေဆိုသူ့နေရာလေးနဲ့သူထားတတ်တာမျိုးလေးတွေကမိဘတွေအလေးချင်းလုပ်ပေးခဲ့တာလေးတွေကဒါအတူတူနေထိုင်ခဲ့တဲ့မိဘတွေရဲ့အပေါ်မှာမူတည်တဲ့တင်ရိုးတင်ညွန်းလေးတွေလို့ကျွန်တော်ကတော့မြင်မိတယ်ဗျာနော်။တသားကြီးကဖိုက်တာတွေမှာတော့တော်တော်ပြည့်စုံတဲ့မော်လမီမော်လမီမလွယ်ဘူးတဲ့ဟုတ်ပါတယ်ဗျာနော်တသားကြီးလဲဖိုင်တာထဲမှာပြည့်စုံတာဖြစ်တဲ့တော့ကတော့မော်လမီလဲဒါလက်ရှိမှာတော့အမတ်အောက်ကနေလိုက်နေရတာတွေ့ရတယ်ဗျာကျွန်တော်ပြောသလိုပဲဗျာမော်လမီ3ကိုတီးခွက်ကိုဖြတ်မယ်ဆိုရင်တော့ကဒုတွေနှစ်ကဒုလောက်ပေါင်းမှပဲရမယ်နော်ကြံချောင်းကန်ခွဲထားတာဖြစ်တဲ့တော့49မှာ4တန်းလားဩဟုတ်ကဲ့4တန်းမှာစင်ပြူတော်မလုံးနေတဲ့မင်္ဂလာပါရှင်ညီမတို့ကိန်းအကောက်ကကြိုးစားပါတယ်ဆိုပြီးတော့မစင်ကြာစာဝင်လာတာခင်ဗျာပိုက်ဆံထွက်မဲ့ပုံစံမှုကြောက်ပါတယ်တဲ့ဟုတ်ကဲ့ပါလို့ကိုဟာဟာရေနော်တော့ချင်းမွေးလေးလောင်းနေကျင်တဲ့ line ပေါ်လောင်းနေကြည်လောင်းကြပါဟုတ်ကဲ့ပါဒါတော့ရဒုခေါ်ချစ်စမ်းမောင်ပါလို့နော်ကြည်လောင်းကြပါ line ပေါ်လောင်းနေကောင်းတယ်ဗာမျိုးစင်းကြီးလေးပြန်စီတာဘုံဒီဘုံဒီနဲ့ပတ်စံကိုမှဆိုလို့ပါအဲ့မဲ့ပြန်စီတာเดี๋ยวอยู่ก่อนกองผมมาอย่างนี้ครับไอ้รีบโกโกโกว่าเป็ดเอ้ยเป็ดนี่ถี่เลยตัวพวกอ่ะด่าเซ่เลยเซ่ไม่เปียวอกอกครับโดนมาเลยกว่าสนใจอ่ะสิลงอ่ะก็ไม่ได้ดูก็ဒီတော့ဟုတ်ရဟုတ်တယ်ဟုတ်ကဲ့ကောင်းနေပြီပါဘာလို့လဲဆိုတော့ငါတို့ပြောကြကို read တဲ့ကျွန်တော်တို့အကောက်တူကြီးနဲ့ like ဆဲနေတာအိမ်မတန်မှရုပ်ပြက်တယ်နော်ကိုတော့ကျွန်တော်ဘန်းထုတ်လိုက်ပြီဗျကောင်းဆိုတော့ကိုရဲ့ official ပုံကိုတော့ချပြရဲတဲ့တတိမျိုးမရှိဘဲနဲ့ဒါလူအများ agent ဆိုတာဝင်ရောက်ကြည့်ရှုနေတဲ့ live ထဲမှာဝင်ဆဲတယ်ဆိုတော့ကိုရဲ့ဒါနှိမ့်ကြတဲ့စိတ်ထားတွေကိုပေါ်ပြနေတာနဲ့အတူတူပါပဲနော်အားလုံးပဲကျေးဇူးတင်ပါတယ်။ကောင်းကောင်းမနေနာပြီ။တာတာကြီး။ဆွဲပုတ်ထားတာဝေးသွားတာဖြစ်တဲ့အတွက်ဟော4တန်းလားဟာ5 11ဖြစ်သွားခဲ့ပြီဗျ။အမှတ်ကတော့နော်။5 11မှာငါးကောင်တွေတဲ့။လေဘင်းကကျိုးလေးတွေအမှတ်တောင်ကွာနေပြီတဲ့။ကျိုးလေးတို့မှန်းဟုတ်တယ်ဘောစီရေနော်။မလိုက်သားလေးမင်္ဂလာပါ။ဘောစီကိုကျော်မိုးရေမင်္ဂလာပါ။တတကြီးကကောင်းလဲဆဲခံရတာပဲမဆဲပါနဲ့ဘသူ့အောင်မင်္ဂလာပါကိုကြီးတဲ့မင်္ဂလာပါဝေရန်ဆိုးရေအေးဆေးကြည့်ပါတဲ့မဆဲကြပါနဲ့ဟုတ်တယ်ဗျနော်တင်းပွဲဖြစ်နိုင်တော့တယ်ကိုပကင်ဖြစ်ဖို့များပါတယ်ဟုတ်ပါတယ်ကိုပကင်ကြီးတဲ့ဆယ်မှတ်မကြော်ပါဘူးဆိုနေမောင်လမြိုင်နဲ့ကောင်းပါတယ်ဗျာထွေးငယ်ရဲ့ချုပ်ကောင်းလုံးနဲ့နော်ကျော်တို့ဘလောက်လဲ60ပါဟုတ်ပါ11ပါ11ပါမှာအမှတ်ကတော့ကျော်တို့ตาลีเนี่ยงากองเมนโนไม่ติดากางากองดันยาไม่ชี้တော့ဘူးအေးမိဗျာတကြောင်းเคเจนจองဘလောက်မိသွားတာဖြစ်တဲ့အတွက်7 11မှာโอ้ကြည့်မိလေเคလူကောင်းရင်အဆောင်မလိုပါဘူးတဲ့အဲ့လိုလည်းမဟုတ်ဘူးဘောစီရေရေရာကောင်းရင်မင်းလောင်းတော့ကြည်တယ်ဆိုတဲ့အနေထားတွေရှိသလိုကျွန်တော်တို့ဒါအပြောကောင်းရင်ကျွန်တော်တို့ပဲတောပြောင်းပြီးသကောလဲရောင်းရတာတွေရှိပါတယ်အဲ့ဒါကြောင့်ဘောစီရေအခုပြေးနေမှာပို့လေးတို့ကလည်းဒီလိုက်ပါဘေးရင်ဟုတ်ပါတယ်ဗျာအေးတော့တပါးကြီးရမ်းမိုက်လာပြီတဲ့ဟုတ်ပါတယ်မလေးရှားကနေအားပေးနေပါတယ်ဟုတ်ကဲ့ပါမလေးရှားမှာကလေးကစားနေရာလေးဝယ်ဖို့ရှိပါသေးတယ်ဗျာနော်ကျွန်တော်တို့က
ဥပကင်ဆေးမထားတာရပြီလို့တဲ့အာကြီးနဲ့လို့တင်းမွဲဆိုလဲမလာမပဲမလွယ်ပါဘူးတဲ့ဟုတ်ကဲ့ပါမိကောင်းဖခင်သားသမီးတွေဆိုရင်မဆဲကြပါဘူးတဲ့ဟုတ်ပါတယ်ကိုကျော်မင်းရေတကယ်ပါနော်မိကောင်းဖခင်သားသမီးတွေကနေစင်းသက်လာတဲ့မျိုးရိုးကောင်းကနေစင်းသက်လာတယ်ဆိုရင်တော့အမည်သူများဆဲမှာမဟုတ်ပါဘူးဘရော့လေးပေါ်မှာစုံနေပိုချီကောင်းနေဗျာအင်ကဲအချင်းထဲမှာပဲရိုက်ချသွားခဲ့တာသားလေးတို့စီထားဟေးတဟုတ်ကဲ့ပါဟိုနေကခတ်တဲ့ကက်ကြီးတဲပွဲဒီကွင်းမှာခတ်ပြီးသွားပါညီကိုတို့ရေနော်ကက်ကြီးနှစ်ပွဲလုံးရှုံးသွားပါတယ်ကိုရီးယားနေအားပေးနေပါတယ်တဟုတ်ကဲ့ပါကိုရီးယားမှာအတိုးချီးစားနေတဲ့ကိုကြီးရေမင်္ဂလာပါတောင်းပါနဲ့7 11မှာရရကောင်းလို့မဟုတ်ဘူးညီတဲ့အာနာသိန်းကောင်းလို့တာဟုတ်ကဲ့ပါလို့ဘောစီရေစရင်ဘန်းသာဘန်းနဲ့ဘန်းလိုက်ပြီးမင်းချစ်အောင်ရေတယောက်ကတော့နော်အခုနောက်ပိုင်းကောင်းကောင်းချင်းမမှန်ပြန်ဘူးတဲ့နေမကောင်းဖြစ်နေတယ်ဗျကောင်းကောင်းကျမ်းမာရေးနေနေလေးဒီရက်ပိုင်းတည်းမှာညံ့ပါနော်ခုနောက်ပိုင်းကောင်းကောင်းတယ်ဗျနော်တသားကြီးတကယ်ပြည့်စုံနဲ့ကောင်းမွန်နေမိသွားပြီးချမ်းချောင်းကဲပိုချီရဲ့အိတ်လေးပါလားဟုတ်လားကဲအိတ်အလေးပါတဲ့ပိုချီရဲ့ဘလော့ကမိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့တယ်ဗျနော်ကျွန်တော်တို့ไอ้11มาเข้ามาเลยวินี่ยิงมาเลยโอเคอัจฉริยะนี่เปี่ยวนี่เลยโหลดอโซนี่บีโหลมลเมียนก็นอกก็นี่ไล่ไปတော့นายน่ะมาเลยเฮ้ดิเปียเนาะเลบอมมาบล็อกส่งเมียนบีทวินไงทวินไงไอ้เบ้เผ่ท้าเนี่ยฉีดอกก็ด่าอเน้งไงล้วยฉ่อตั้วเกยดาเว้ยဖြစ်ပါတယ်ซีดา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 ကဲမကတော့11 8ပါဒီဘက်ကနေကြဒီဖုန်းလည်းကြည်ပါတယ်ဟာနော်စွမ်းနာမကြည်သလိုပဲနေရဲ့အလင်းရောင်တွေကွာတာဖြစ်မှာထွေးငယ်နဲ့ကိုကျွတ်နေကတဲ့ညီကိုတွေလားလို့မေးပေးပါနော်တဲ့ဟုတ်ကဲ့တူကြီးတွေပါနော်သွေးတောက်ညီကိုတွေသွေးတောက်ညီကိုတွေဘယ်သွေးကိုတောက်ပြန်တာတော့မင်းနဲ့လည်းတော့ခတ်မင်္ဂလာပါကိုစလိရဲ့ကိုဘူအောင်ရေးမနောက်ပါနဲ့လို့အားကြီးနဲ့သာသာကြီးချုပ်ထိုးတာနဲ့ကြံကြောင်သုံးလုံးကင်ပြီးတော့ကန်ခွဲပြီဗျာကောင်းလိုက်တဲ့ကြံကြောင်းလေဘေးအကျိုးတွေအစွမ်းပြလာပြီတဲ့မလာမားတယ်ဟုတ်တယ်ဗျာနော်ကိုကြည်လင်းရေကြည်ပါတယ်ညီလေးတဲ့ဟုတ်ကဲ့ပါဘောစီရေဘောစီကိုကျော်မိုးရေသတိရနေပါတယ်အေးစင်းငါကောင်တဲ့မလောနဲ့တဲ့ဟုတ်ကဲ့ဗျာသာသာကြီးမတင်လာပြီဘရော့ညက်ပြန်ပြီခဲ9 11ဆိုတဲ့မကူတော့မော်လမြိုင်ကရောက်ရှိလာခဲ့ပြီဗျာနော်ကျွန်တော်တို့ရန်ကုန်မြို့ရဲ့ဒီရီလိုပဲတစိမ့်စိမ့်နဲ့တိုးတက်လာခဲ့တာကတော့မော်လမြိုင်ရဲ့အမှတ်တွေပဲဖြစ်ပါတယ်။တသားကြီးဖိုက်ခိုင်းဖိုးကြီးကသိမ့်မသေးကြသလိုပဲ။ဟုတ်ကဲ့ feeling ရဲ့ပပမင်္ဂလာပါ။လိုက်လွင့်ပေးတဲ့အကိုကျေးဇူးပါနော်။ကုလိုပွဲကောင်းတွေကိုအမြင်နဲ့လွင့်ပေးနေလို့ကျေးဇူးပါရဲရင်ရေးကျေးဇူးပါနော်။ကိုစလီကြီးရဲ့စင်ပြူတော်ကညီမလေးကိုအနိုင်ကျင့်နေတော့ဟုတ်ကဲ့ပါ။သာသာကြီးချင်းခေါ်လာခဲ့ပြီ။ကိုကျွမ်းမိသွားပြီ။မာနေရတဲ့ကျန်ကျော်ကဲကျန်ချောင်းရဲ့ခွဲချင်းကတော့စီးရဲ့ဘေးကိုကျွန်တော်တို့နော်ဟမ်ဂျာလက်ငါးလုံးလောက်ဝေးသွားခဲ့တာဖြစ်တဲ့တော့ဘေးမှာပြိသက်တွေကတော့ဟာကနေဟင်ကနေကိုဖြစ်ပြီးကြံခဲ့နေဗျာနော်အရာတော်သားလေးတဲ့ရွှေဘိုသားအပိနေတယ်ဟုတ်ကဲ့ပါကိုထွန်းလေးမင်္ဂလာပါကဲရွှေဘိုရွှေဘိုမြို့ကညီကိုတွေမင်္ဂလာပါကိုကိုကောက်မင်္ဂလာပါနော်မင်္ဂလာပါညီလေးနဲ့ဟုတ်ကဲ့မင်္ဂလာပါခင်ဗျာကိုဘိုကြီးကိုဘဲကြီးကိုဘိုကြီးကိုပဲရည်ကျင်နေငါ့ကိုဆဲနေပြီမင်းပဲလွင့်လာလာလွင့်တော့တယ်ဟုတ်ကဲ့ပါလို့ကိုဘိုကြီးကဒါကျွန်တော်တို့ရုပ်ချမ်းမိမယ်အသေးအရန်နှုတ်တယ်ဗျာနော်အဲ့ထိုးတာလက်ရှိမှာတော့ကျွန်တော်တို့ကိုဘိုကြီးရဲ့အနေထားကလည်းမွေးနေဖားလို့ပဲဗျာတိုင်းမှာတော့ကိုဘိုကြီးရုပ်ကြမ်းမိမယ်အထုတ်ထမ်းပြီးလာတောင်းတဲ့မိန်းကလေးတွေလည်း၄-၅ယောက်လောက်ရှိပါတယ်နော်အကျွေးတွေပါလို့ကြည့်ရတယ်ကနေအကျွေးတွေပါနော်မာတင်ထားပြီးတော့လေးပေါ်မှာစုံနေတန်းလေးတော့ဆွေးမကူရောက်ရှိသွားခဲ့ပြီဗျာတန်းလေးပါအမရအမြက်ကြီးကနေလိုက်လာတာရစက်ကဲကြံချောင်းကတော့အိမ်ပြန်မှာကိုတုတ်တုတ်ကိုစံထောင်းပြီးတိုက်တော့မယ်နဲ့ဒူတဲ့နော်ကျွန်တော်တို့အလုံးပဲမှာခက်နေတာလေဟုတ်ကဲ့အုံးရိုင်ဘီစီနောက်ကကိုလုံးရဲ့ကွင်းမှာပါဗျာတို့လက်ဘကင်ဒေကြီးတွေတေချာအဲ့နာမနေညမလာနဲ့စင်တော်တယ်ဟုတ်ကဲ့ဗျာကိုစော်ဝင်းထွန်းရဲ့ကျေးဇူးပါကြာသေးရသေးလားတဲ့တန့်စင်ဦးရေမနောက်ပါနဲ့ရွှေဘုံမှာကျွန်တော်စော်ရှိတယ်တဲ့ဟာခန်းစားဘူးမှမင်းသိလိမ့်မယ်မိုက်တယ်နော်အောက်ပိုင်ရှိအကိုအက်ကွင်းကဘယ်မှာလဲ။ဟေးရိုးရိုက်မှာပါလို့။အလေးအေးစေးအေးစေး။ရှင်ရ
တလုံးချပေးလိုက်ပြီကိုချွမ်းမာနေတာနဲ့ချမ်းချောကဲအလဲပါဝဆိုတဲ့မှတ်ကိုရောက်ရှိသွားခဲ့ပြီဗျာဟောကျော်တို့ကျွန်တော်ပြောသလိုပဲမော်လမြိုင်အနိုင်ဆိုတာမှန်းဖို့များနေပြီဟာဟုတ်ကဲ့ပါလို့ကိုဟာခရိုသမောင်းနင်းချပလိုက်ကွာတဲ့တသားကြီးဟုတ်ကဲ့ပါကိုရင်းရင်ရေးသားလေးစိထားတယ်စိထားတယ်ညီလေးရေနော်ကိုကြီးတဲ့ပွဲဘယ်သူနိုင်လဲကိုပိုကြီးတို့နှစ်ပွဲလုံးစားပါတယ်ကျေးဇူးပါဗျာကိုကြီးဖြည့်ပေးလို့တယ်ဟုတ်ကဲ့ပါကျေးဇူးပါရန်ကုန်ပွဲအဲကိုရန်ကုန်တို့ပွဲမလာဘူးလားမလာပါဘူးဗျာနော်ဆေးရသေးလားကိုပကင်းလည်းအောင်ပြောလဲအောင်ပြဖြူညီလေးမင်္ဂလာပါဈေးကုန်နေပါတယ်နော်ကဲအလေးမအောင်ဆိုတဲ့မှတ်ကိုရောက်ရှိသွားခဲ့ပြီဗျာနော်ထွေငယ်ချုပ်ထိုးထားပြန်ပြီကောင်းကောင်းခေါင်းထဲမှာတင်ပေးထားတဲ့ဖိုးချင်းမိသွားပြန်ပြီကဲတိုင်ကတော့နှစ်ယောက်လုံးစင့်ထောက်ထားတာဖြစ်တဲ့အတွက်နိုးဆိုတဲ့အနေထားမှာပြထားပေးခဲ့တယ်စီရစီရကိုမင်းတို့ချက်ပြမွဲဖြစ်ပါတယ်ဗျာနော်လာမယ့်ရက်ကိုကျွန်တော်တို့အချိန်တစ်ခုကန့်သက်ချက်ဖြစ်နေပါတယ်နော်ပတ်စုံနဲ့လာမလားအောင်လန်းလာမလားမသိကြသေးလို့ပါနော်ကကြည်ပြန်ပြီလားပြန်သွားပါပြီဗျာနော်အပြောကောင်းပါတယ်လို့ကိုအောင်ရင်းလေးရတယ်ဟာအိုက်မန်ကတော့တန်မိုးရှိဆုံးပါဒီနေ့အတွက်နော်တကယ်လူပညာမျိုးလုံးရှိတယ်ဗျာနော်ကျွန်တော်တို့ကိုကြော်ထက်ရေးချန်ချောင်းကတော့ဆန်ရောင်းပြီးတော့တက်လာတော့နော်တဲ့ဟုတ်ပါတယ်ဗျာနော်မလမြအစပိုင်းအရန်အထနေတယ်တဲ့ဘယ်ပွဲဖြစ်ဖြစ်တယ်ဟုတ်ကဲ့ပါသားလေးစော့ထားစမ်းနဲ့ဟုတ်ကဲ့ပါဗျာနော်စော့နေပါတယ်ထွေးငယ်ချုပ်ထိုးတာပြီးကောင်းကောင်းမာတင်တာပြီးဖို့ချင်းပြီးသွားပြန်ပြီချာချာဝဲခွဲတော့ပြည့်တော့တွဲလေးဘမ်းမှာတွဲလေးဘမ်းမှာသာသာကြီးတို့အမတ်ပေးတာလွယ်လုံးတယ်ကွာဟုတ်တယ်ဗျဖီလေးရဲ့ပါပါမင်္ဂလာပါစင်ပြူတို့ကညီမလေးကြီးတဲ့ဟာကြီးတော့ကတော့ပြီလို့ရေးရေးတဲ့မင်္ဂလာပါကိုပကင်ကိုမနှုတ်ဆက်ပဲနဲ့ဘလို့စင်ပြူတို့ညီမလေးကိုသွားနှုတ်ဆက်တော့ကိုကလည်းဒါနော်တိတာလိုက်တယ်နော်အာကြီးနဲ့ကဲကျွန်တော်တို့မဆိုင်မယောနဲ့တိုင်မောခေါ်ထားခဲ့တယ်ဗျာလက်ရှိအနေထားမှာကတော့ဘယ်သူငွေဘယ်သူဖားဆိုတာကတော့15မှတ်ပြည့်တဲ့အချိန်မှာပဲကျွန်တော်တို့လူပြိတ်တက်ရဲ့သိရမယ်ဖြားနော်ပွဲချိန်ကတော့အင်မတန်မှအမြင့်ဆုံးချိန်ကိုရောက်ရှိနေပါပြီကိုဘိုးချီရေလှုပ်ထားပါတယ်ဟုတ်ကဲ့ကဲပေါ့ပြန်ပြီဖြားဟုတ်လေဗန်မှာထွေးငယ်ရဲ့စားပစ်တွေကတော့တကယ်ကိုလုံးလုံးလာခဲ့တာပဲဖြစ်တယ်ဖြားကဲနောက်မှာတော့ဝယူရပြန်နေပြီလို့နောက်မှာဘာမှသူနောက်မှာဝယူရပြန်နေပြီဗျာနော်နောက်မှာတော့ဟုတ်ရှင်းနေပါလေနှုတ်လိုက်ပါလေနောက်မှာဝယူရပြန်နေဟုတ်ဟုတ်ဟဲ့ရှင်းအာဝယူရပြန်ကုန်ပြီဗျာနော်ဒီနေ့ရဲ့ကျွန်တော်တို့ရားလက်တွေကတော့အစုံးသတ်မှာမမုန်းရတဲ့စားပစ်တွေကထွေးငင်ရဲ့စားပစ်တွေပဲဖြစ်တယ်ဗျာနော်မင်္ဂလာပါကိုယ်နဲ့ကျမ်းမှချမ်းသာပါစေတဲ့ဟုတ်ပါတယ်ညီမလေးရေနော်เออไอ้เต้ตาบลูเนี่ยไม่ซ้อจินบูเด้ซินบิวดอญมาลีเนี่ยไปซ้อจินเด้ဟုတ်แกบ่ากูจ่อตัดอีอายีเน่ลูกจูซุไม่อยากบ่าละตองซ่าจูซุละจูซุละมีติชาซ้อเป็ดพี่น้องตูป้ามานะลองเล่นอยู่มั้ยจูซุผิดกะแหละเนาะตะเก้ลูกจูซุตะหยอกกั้นซ่าดาเนี่ยไม่กองพยาชิไม่โกโลผิดมั้ยဟုတ်เด้ตาตาจีก้องไล่น่ะဗျာအဲ့ဒီချင်းကတော့เนาะကျွန်တော်တို့ตาตาရဲ့တဲ့ချင်းကလည်းတကယ်ကိုမပြတ်မယွင်းပဲဗျာမနှောင်းနဲ့ခုတယ်လက်ရှိလက်ထဲမှာတော့ကိုကြွက်ကနံပါတ်1ပဲဟုတ်ကဲ့ဗျာလက်ရှိအနေထားမှာတော့တကယ်ပါเนาะကိုကြွက်ကတော့နံပါတ်1ရဲ့ရှေ့မှာပြုတ်ကျသွားတယ်နံပါတ်ဝုန်းပါပဲခင်ဗျာเนาะကိုကြွက်မာနေလာပြီချက်ချောင်းကဲဝေးသွားခဲ့တာဖြစ်တဲ့အတွက်တွဲဟုတ်ပါမနောက်ပါဘူးစတာနော်ဟုတ်ကဲ့ပါနော်တွဲဟုတ်ပါဗျာစင်ပြူတော်ကအမရီတဲ့ဆော်ရှာပေးလာတဲ့ကိုပေါ်အောင်ရေးလို့ရှာပေးပါတယ်လို့တွဲပြီးစကားပြောလိုက်ပါနော်ကဲမကတော့တွဲဟုတ်ပါအမတ်တရတော့ရင်ခုံစရာတင်ပေါ်လာအချိန်ကိုရောက်ရှိနေပြီဖြစ်တဲ့အတွက်ပရိသတ်တွေကလည်းအင်မတန်မှတိတ်ဆိတ်ငြိမ်သက်စွာနဲ့အားပေးနေခဲ့တယ်ဗျာနော်တသားကြီးချုပ်ထိုးလာပြီးကိုကျွမ်းမတင်ထားခဲ့ပြီချမ်းချောင်းဟဲ့ကောင်းပါလေဟုတ်တွဲပါမင်္ဂလာပါညီလေးချစ်ရအောင်ရေဂျူးစင်းမယ်ဟုတ်ကဲ့ပါလို့အားလုံးကတော့ရင်ခုန်စွာစောင့်မြော်နေကြတယ်ဗျာနော်ဒီကဂျူးတယ်ဂျူးကနောင်နေမှရပါဒီနေ့တော့မရဘူးခုပြောတော့မရနောက်ပေါ်ဂျူးစင်းမယ်ဟုတ်လေဂျူးဆိုတာစာရေးဆရာဂျူးကိုပြောတာဒီကနောက်ပေါ်ကဖေးပါဒီပါတာလီစွပါတယ်ဟုတ်ကဲ့ပါလို့ကိုရေးတာလီစွပါရခိုင်တိုင်းသားလေးနော်တာလီစွပါဗျာ
စည်းပုံကြည့်ကဲဒါတော့မော်လမြိုင်တိုက်စစ်စင်ပုံပြန်နော်၃ယောက်ကျွန်တော်တို့တိုင်းတိုင်းမင်းမင်းနဲ့ပဲလှုပ်တယ်ကြာတွေကနော်ကျွန်တော်တို့ဟုတ်ပါလားဖွဲ့စည်းပုံကြည့်ကဲဒါကတော့ကျွန်တော်တို့ကိုတုတ်တုတ်ပါဖွဲ့စည်းပုံကိုပဲအလွတ်ကျက်ထားတာသူကတော့နော်သူ့ကိုသူ့ကိုကြံတာမေးကြံတာမေးနော်ကျွန်တော်တို့ဒါနေရာဘလူယူလဲကြည့်တာအဲနေရာဘလူယူလဲကြည့်တာဒါချင်းလုံးမှာအပေါက်ပနပေါက်ရှိတယ်ဆိုတာကိုဟွာကိုကြောကအဲမသိပေမဲ့နော်ကျွန်တော်တို့ဖွဲ့စည်းပုံကိုတော့လွတ်ကျက်ထားတာဗျာမိပြီလာလေမိပြီကဲခွေးငယ်ရဲ့ချင်းခွေးလွေးစင်သွားတာဖြစ်တဲ့တွန်းတွဲဟုတ်ပါကဲဒီလုံးကတော့ကျွန်တော်တို့ချန်တရာတုတ်တုတ်တို့ရဲ့ဒါရင်နာစရာလုံးလို့ပဲထင်မိတယ်ဗျာတွဲမယ်ဆိုရောစင်ပြူတော့မမတွေကချောလာတယ်ဟုတ်ကဲ့ဘောစီကိုသက်ချွေရေတော့ချောတယ်လှတယ်ဆိုတာတက်ကိုပုံလုံးပါတယ်ဗျဟာကိုကျွတ်ကောင်းတယ်ကွာအဲ့လုံးကြီးကိုကျွတ်ဟာအဲ့လုံးကြီးတော့ကိုကျွတ်ကတော့တကယ်ရာသဝင်းမှာစတင်တော့ပါတယ်ကွာဆွဲဖန်သွားတယ်ကြီးကလူကဘလူပွဲမရှိတော့ဘူးလားတဲ့ကြော်စင်ထက်ရင်မရှိတော့ပါဘူးနော်ဟဲ့ကောင်နေဟဲ့ကောင်နေဖွဲ့စည်းပုံမဲနော်ဟဲ့ကောင်နေဖွဲ့စည်းပုံမဲနော်ဟဲ့ကောင်နေကိုပဲကြည့်တာမြင်စတာပါလို့မော်လမြိုင်ပရိသတ်တွေမစဲပါနဲ့ကျွန်တော်နော်စတာစတာနော်ဖွဲ့စည်းပုံမဲနော်ညီလေးညီလေးဖွဲ့စည်းပုံမဲနော်ကဲချောင်းထိုးတယ်ချောင်းထိုးတယ်ကိုဟိုမှာကိုတို့တို့ပြောနေပြီမာတင်ထားပြီတာတာကြီးလေးပေါ်မှာဘလို့ဆုံပြီတာတာကြီးကောင်းလုံးနဲ့ဗျာတကယ်ပါနော်ကိုလေးနဲ့ရှိတ်လာမှားအောင်ဒီပါကွာစင်ပြူတော်ကကြားတွေထဲမှာဘာလာလှုပ်လေတဲ့ဟုတ်ကဲ့ပါကြားစိုးတွေကိုကျွန်တော်တို့အဆွဲချိုးပြီးစတိုးလှုပ်ဖို့အတွက်ညီမလေးကကြားပေါ်တဲ့ဝါတော်လေးကိုဆင်းသက်လာတာပါနော်စင်ပြူတော်ညီမလေးကတော့ခေါင်းပြီးစင်တူတဲ့လေပင်ကျိုးကစင်တူနဲ့တမောလမြန်ရတယ်ဟုတ်တယ်ဗျာနော်ตาလေးစိထားกว่าတယ်ဟုတ်ကဲ့ပါနော်ရေယာယူပါတုတ်ကြီးတဲ့ဘိုင်းနဲ့ကွယ်နေတယ်တဲ့ညေဖယ်ပေးပါတယ်ဟုတ်ကဲ့ဘောစီကိုကိုကိုကျော်မွေးရင်ကျေးဇူးပါနော်ကိုပကင်စိထားပါတယ်ဟုတ်တယ်လို့ကိုကျွမ်းမာတီထားပေးပြီးကြံကြောင်းချိတ်ကန်းနဲ့ဟိုးကောင်းလို့လေဗျာကြံကြောင်းကန်ချက်ကတော့လန်ထွက်နေခဲ့တယ်ဗျာတွင်းလေဦးမဆောင်းချင်းတင်ထားတာတော့ကန်သွားတာဗျာနော်တကယ်ကောင်းလို့ပါတယ်တိုင်းရောခေါ်ထားခဲ့ပြန်ပြီနော်เฮ้ๆมินุสตีเฟนคนน่ะอตันเต็งกูบลูเปลี่ยนจอกเออตุ๊กเหมียเฮ้ยเอานี่ผ่วยซี้บုံมั้ยเนาะผ่วยซี้บုံมั้ยผ่วยซี้บုံมั้ยเนาะมะหนอกเนี่ยกูตุ๊กๆပြောได้สึกาบาแลผ่วยซี้บုံมั้ยเนาะผ่วยซี้บုံเนาะผ่วยซี้บုံมั้ยแกซ้ําเหมเลยเปียเนาะทวยไงก็ตะลุซ้ําไล่ไปยีนน่ะกว่าตะลุကိုကြီးချင်းပွဲကိုကြည်ရတာအရသာပြက်အောင်တော့လှုပ်တာမဟုတ်ပါဘူးတဲ့အပြော်အနေနဲ့တဲ့အနှစ်ပြောမိတာပါရှင်တဲ့ဟုတ်ကဲ့ပါညီမလေးချစ်ပါတယ်နော်ညီမလေးကိုလည်းအလဲအာကြီးနဲ့ကဲဝေးသွားတာဖြစ်တဲ့တော့တွဲဟုတ်ပါချားပါတယ်ညီမလေးနော်ညီမလေးဝင်ကြီးတော့ပို့ပြီးတော့ပြေဆုံးသွားတာပေါ့နော်ကျွန်တော်အလှပေါ်အရင်ဆင့်လို့ဆိုဆိုလို့ပေါ့နော်အလှပေါ်အရင်ဆင့်နဲ့စိန်ပေါ်မှာများထက်တယ်လို့တင့်တယ်သွားတာပေါ့ညီမလေးကြံကြောင်းတလုံးထုတ်ပေးတယ်ကိုကျွတ်မာနေပြီကြံကြောင်းကောင်းကောင်းမိသွားပြီတာတာကြီးခွေးငယ်ကြံကြောင်းတာတာကြီးပြန်မိတယ်ကိုကျွတ်ဂျူးစင်သွားခဲ့ပြီဗျာပွဲကတော့တကယ်ကိုကြည်လို့ကောင်းတဲ့ရာသတွေကိုပေးစွမ်းခဲ့တာပဲဗျာနော်ကျွန်တော်တို့တာတာကြီးကောင်းလုံးနဲ့ဗျာနော်ကျွန်တော်တို့ဟုတ်တယ်ဟုတ်လက်ဆေးဝါရောကဲဂျူးစင်းမကိုရောက်ရှိသွားခဲ့ပြီဗျာနော်တာတာကြီးရဲ့ကောင်းချက်ကလည်းကျွန်တော်တို့နော်ရောင်းပြက်မှတော့ရွှေကွတ်တဲ့ရေလန်းခီးလိုပဲဗျာနော်ကျွန်တော်တို့ကောင်းလုံးနေဗျာလုံးကြီးလေးဟိုလိုက်ရအောင်ဗျာဘယ်လိုလဲကျွန်တော်တို့ဆိုင်ကျွန်းစင်းပါခင်ဒီရှင်းတောင်းဟိုအေးစာပြေလို့ပြချာလေးစီးယူဖို့ပဲနော်စာပြေမားလို့ကဂျူးပြေးရတယ်ဘယ်ရကြိုက်လဲကြီးလေးဟိုပဲပြန်ကိုယ်ကြက်တော့နေတော့ကဲဂျူးစင်းသွားခဲ့ပြီကျွန်တော်စင်းကစင်းကျွန်တော်ပဲဆက်ပြောရမယ်လက်အောပါကျွန်တော်ကဒါမှမဟုတ်ရတိုက်စစ်ကဟိုကျွတ်မာနေထားပြီကန်ခွဲပြီကောင်းပါနဲ့ဟုတ်မှန်းဆက်ပြောမှာဘယ်ယူမလဲညီလေးအဲဒီမိမိကိုပဲဖျက်ဟဲ့ညီလေးတော်တော်ကြီးပတ်နေ2000ရပြီနော်ဟုတ်လားလေပိုင်းစားပြည်လေပိုင်းစားပြည်မော်လမြိုင်ဘာနေ2000ရည်ညီလေးလေပြင်းလေးဟိုးထားပြီ
ကောင်းကောင်းမာတင်လိုက်ပြီးကြံကြောင်းဘလော့လေးပေါ်မှာစုံထားတဲ့သာသားကြီးကောင်းလို့နေဗျာမုံးလမြိုင်ဆုံးမရသေးဘူးကိုကြီးကောင်းလို့နေဗျာသာသားကြီးကစားခွက်ကစားပုံတကယ်ကိုပြောင်မြောက်လာပါလေနော်ကဲကိုကျွမ်းမာတင်လာပြီးကြံကြောင်းကဲဝမ်းလှပါตาตาอีโดรอ11ตันဆိုတဲ့တမတ်ကနေตาตွားခဲ့ပြီဗျာသသားကြီးပဲနဲ့조사တယ်နဲ့စိတ်ချတယ်ဟုတ်ကဲ့ဗျာเนาะเฮ้ยเฮ้ยต่อดีแล้วก็เนเน่เล็กไปดูก่อนတော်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 အလုံးကြံကြောင်မရတော့ညီလေးအမတ်ကလည်းဂျူးစင်းမအမတ်ကြီးဖြစ်သွားပြီလေတူလက်ဖြစ်သွားပြီအဂျူးစင်းမဖြစ်သွားပြီလေအာအာနေတော့နေတော့တိတ်မတက်ခေါ်ရေဟိုဆိုကောင်းကြီးကလည်းမင်းကလည်းနေတော့ကိုမကင်တူလင်းငိုနေပြီလားဟုတ်တယ်လို့ခဏရေညီလေးဟုတ်ပြီတူလင်းတို့ငိုရတော့မယ်နော်ဒီတခါတော့ဂျိုးစိုးပြောကလေးဖြစ်သွားပြီလားโจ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 เปียวไปแล้วว่ะเว้ยเฮ้ยเอาแต่วันน่ะอีเนาะตีละดาวมาเปียวได้ห่าโอเคอ่ะก็รอเลทตู้บาอ่ะก็รอตันต้วยบาเนาะจูนเราทวยเงินซาไปมาโทรทาบีตาตาจีตาตาอีขงพั้นเนี่ยจ้องเสียอยู่ว่ะทวยเงินมีทาเลยตาตาอีเว้ยกองกองมาติทาบีชาติดิပါသွားခဲ့ပြီမာနေနာပြီဟိုချေကောင်းပါတယ်တွေ့တမ်းပါပဲတွေ့တမ်းပါပဲဂျိုးစိုးနဲ့ချန်လေးနဲ့လမ်းဘေးမှာတွေ့နေရပြီတဲ့ကိုမျိုးရေဆရာမျိုးရေဂျိုးစိုးနဲ့ချန်လေးနဲ့တစ်ဖက်စီဖြစ်နေတယ်နော်ชันเลียมอลเมียจูซูอ่ะหอมตะตาอีเนาะจูซูน้าไลอากุตุละไปมาบ่าวบ่จี้ดอบูเด้ญีม่ายีเด้ญีม่าม่าญีม่าเบ้เด้อะเล่ดอซูนี่บีตีละตีละชิงไว้ก็ซิงบิรอมามาเนาะใส่ม่วนซาดอกเลยหอดเด้โหจั่วมาติทาบีจั่นจ้องกั่นควยทาเด้ฉาดีเด้เปียตะตาอีไล่ดาโหแกมันก็ร้องห่มตั้นสุดแล้วมันก็ยောက်ชื่อตัวแกพี่ป่ะแกนี่เล็กๆเลยห่มตั้นมาเผยมาเพียบเลยลิจิดาแกนี่เล็กๆจนว่าซิมิรัวมาม่าโดช่วยนี่ดอโซนี่พี่เฮ้ยไวตั้นมาช่วยเอาไม่หลบหูหน่อเลยห่มดิเปียเนาะดอโซนี่พี่လေချက်မရဘူးလေဟုတ်ကဲ့ဂတ်တိလေးချက်တယ်ဗျာနော်အဲ့ဒါတော့ကျွန်တော်တို့သိနားမလည်ဘူးကျေးသားတော့ကတော့နော်ဂျိုသိုးကအခုတခါနဲ့ကန်တက်နေပြီဟုတ်တယ်ဗျာနော်ဒီတခါတော့ဂျိုသိုးနိုင်ပြီဗျာပါဗျာဟောဒီမှာကျွန်တော်ညီလေးဂျိုသိုးဂျိုသိုးလည်းမကောင်းရင်ဘာဂျိုသိုးတယောက်တစ်ဖက်စီပါနော်တယောက်တစ်ဖက်စီပါနော်ဂျိုသိုးနိုင်သွားပြီအဲ့တော့ဂျိုသိုးနိုင်သွားပါပြီနော် point ရှင်းလေးရတာကျောင်းညီလေးပါလို့ကိုစနိုင်သာကဲ point တမ်းပါဒီဆုံးွားကိုကျွမ်းမာတင်ထားပြီးကြံချောင်းကောင်းတယ်ဗျာကြံချောင်းရင်းပြီးတော့ကန်သွားတယ်မလမြိုင်သားတွေတဲ့ဟုတ်တယ်ဗျာနောက်ကနေရာကတော့မာလုံးသားနှစ်ယောက်ပါဆောနာကျွန်တော်ပြပေးတဲ့နှစ်ယောက်လုံးကမလမြိုင်သားနှစ်ယောက်ပါနော်သူကတော့တစ်ဖက်စီကန်ထားတာတွေ့ရပါတယ်ထွေးထွေးငယ်ချုပ်ကောင်းတယ်ဗျာကောင်းကောင်းမာတင်လိုက်ပြီးရသေးတယ်ကောင်းတော့ကောင်းပါလေ11 point မှာ11 point မှာကျွန်တော်ရေပြောရ
ကောင်းလို့နေဗျာနော်ကဲတိုင်းကိုခေါ်လာပြန်ပြီဗျာနော်ကဲဖွဲ့စည်းပုံမင်းနော်ကဲကိုတော်တော်ကတော့သူတပည့်တွေကိုမှာကြလို့စာထားနေပြီဗျာနော်ဖွဲ့စည်းပုံမင်းနော်ဖွဲ့စည်းပုံတိုင်းမင်းနော်နော်မင်းကခုနကကြတော့ငါ့ကိုအပြစ်မပြောခုကြမဲ့မနှောင်းနေတွေပဲဖြစ်သွားပြီလေရွာတာပေါ့ကနငါဖွဲ့သီးပုံပြောတော့ငါဘာလဲညာလေးနေမှာတပတ်တရားလို့ရှိတယ်ဘလို့တပတ်လို့ရှိအဲဒါတော့ကိုလုံဝဲဖြစ်ပါတယ်ကဲ11 point မှာထိုးထားပြန်ပြီဝေးသွားတာဖြစ်တယ်တော့ point 11မှာအေးတို့ထွေးငယ်ချုပ်ကိုတော့နှစ်ယောက်ထဲဖမ်းမဟုတ်တသားကြီးဟောချင်းဖမ်းတော့ကောင်းလားတသားကြီးဟောမပေါ့ဘူးရက်ဆက်တယ်တသားကြီးဟောမပေါ့ဘူးအေးတသားကြီးဟောစားပိတ်ကဘလို့စားမင်းနဲ့ထိုးအောင်တော်သိဟာထိုင်းရောက်မြန်မာတွေတည်းကမှအေးကိုပဲစားတယ်တော့ပဲပေါ့မယ်တည်တယ်တသားကြီးဟောတသားကြီးဟောဟဲ့တသားကြီးဟောကိုပဲစားမင်းမပေါ့မယ်နော်အေးလို့ဆွေးတော့စိတ်မဆိုးနဲ့အန်တီတယ်ဘာတော့ဒီမှာမှငါတပတ်ကပျော်တော့မှုဒီမှာစားအောင်လားဘုမငါ့လိုလိုလိုက်ရလိုက်မဟုတ်ဘူးအဲနန်းနေနေပေါ့ကွာနန်းနေအောင်မဟုတ်ဘူးခဏငါဖို့လို့အဲ့တော့ခေါ်ဒီလိုအဲ့တော့စင်ပြူတော်ကိုရေးချင်စင်ပြူတော်ကိုပုဂေဘကဟိုလူအဲ့တော့ကိုထွက်ဒီလိုအဲ့တော့ပြီးဆုံးပါတဲ့ဟုတ်တယ်ခဏစောင့်အောင်မယ်ပြေနော်ဘဝလဲပါပြီးလို့တလောင်းပဲသုံးပင်းရမယ်နော်တဲ့ယူလေးတော့ဟုတ်ကဲ့ဘူးဟဲ့ခဲ့တသားကြီးစပစ်ထိုးထားတဲ့ကြံကြောင်းတလုံးထုတ်ပေးတာပြီသူကိုယ်တိုင်ပဲမတင်သွားပြီးတော့ဘလော့လေးပေါ်မှာစုံနေအတကြီးမတင်လာပြီဖတ်ထားခဲ့တဲ့ကိုချွမ်းမတင်လာတဲ့ကြံကြောင်း